เจซูรอเซนเอกมหาปันฑิตโมโกเสียรอพระอาจารย์มณฑลีမျိုးอุชิสุยธรรมยงจีบ่อတွင်25ရက်2လ66ရက်2လချောက်ဆက်တစ်ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဥပိမဆောင်ပဲဝိပဿနာလုပ်တင်ကြောင်းတိုက်တွန်းဖို့တရားတော်ဒီကရမရေသာပြန်နေပါလိမ့်မလဲလို့ဘုရားကသဗ္ဗင်ကြိုက်ရှင်ဉာဏ်တော်ကြီးနဲ့ကြည့်လိုက်တဲ့အခါကျတော့ရှင်းရှင်းလုပ်တင်တာမလုပ်ခဲနဲ့ မလုပ်တင်တာလုပ်နေကြလို့ရှင်းရှင်းဩဘုရားသခင်ကိုရမေကြီးကဘေးတွေစောင့်ပြီးဒီကလာဘေးလွတ်ခြင်းတဲ့ပုဂ္ဂိုလ်ကဘေးစောင့်နေတဲ့အလုပ်အများကြီးလုပ်နေပါကလားလို့သဗ္ဗင်ကြိုက်ရှင်ဉာဏ်တော်ကြီးနဲ့ပြင်ဆင်ခဲ့ပြီးပါရင်ဘုသူမှာမြင်တော်မူတယ်လို့မှတ်ရမယ်နော်ဒါကြမ်းမရေသူတော်ကောင်းလို့မလုပ်ခဲနဲ့ ဒါလို့ဖရဲကမြင်တော်မူခဲ့ပါဗျာဘုရားကောင်းလို့မလုပ်ဖဲနဲ့တကယ်ဓမ္မတွေဒီဒါယဓမ္မရေးစီပွားရေးခိုင်းတာနဲ့အချိန်နဲ့ဂုံပြီးဒီကလာနေကြလို့ရှိရင်ဒီဒကာဓမ္မတွေဘာလို့နေတာတော့မေးမနဲ့ဖြေကြပါဘုရားဘေးစောင့်နေတာလို့ဖတ်ဘေးဆိုတော့စောင့်မှာမာလာဒကာဓမ္မတို့မမတွေ့ခင်ကပဲကိုကိစ္စပြီးအောင်လုပ်ထမ်းနေရမှာလား မတွေ့ခင်ကကိုယ်ကိစ္စပြောင်းလုပ်ထားရမှာဘေးဆောင်နေတဲ့ပုဂ္ဂိုလ်များဖြစ်ခဲ့လို့ရှင်းပြန်ဘိန်းတို့ဓမ္မတွေအမိုက်ရှင်တန်းကုန်နေပေါ့လို့ဆိုရမလို့ပေါ့ဗျာဒါကြောင့်ဥက္ကမောင်တို့ငါပဲရှင်နေနေပါလိမ့်ငါဘာလုပ်နေပါလိမ့်ငါလူတွေငါတွေကပဲလားဘေးဆောင်နေတဲ့ပုဂ္ဂိုလ်တွေကပဲလားလို့ခြေပိုင်းမှာဓမ္မတွေမှတ်ကြလေးဖရာကဟောလို့ ရော့နေမှာဆိုလို့ဘုရားကဟောရှာတယ်အပြန်တိုင်းပြောတယ်လို့လည်းမှတ်ကြစမ်းပါဓမ္မကြီးဒီကံကြီးဒီကားလည်းဆိုလို့ရှိရင်ဘယ်ရောက်သွားနေသုံးလို့မဲလို့ရှိရင်ဖြင့်ပြည်ရင်းတွေကအမိဝန်ကောင်းတွေကချွတ်ကြတဲ့ကစားပြီးဟိုဘေးရှိရပြင်းဒီကံကြီးကပြည်ရင်းနေပြီးဘယ်ရောက်ပြေးပါလေ ဒါကြောင့်တင့်နံပါဘုဝေရှိရပြင်းဒါကြောင့်ဓမ္မတွေဒီကံကြီးကဟောသုတ္တဝံဝတ္တယဗာမယလုတ်လုတ်ပါလိမ့်မတုံးလုံးမေးတဲ့အခါကျတော့ဩဝေရှိရအရောက်ပြေးတာခန္ဓာဝတ္တယလို့ရှင်လွဲပါဘုရားခန္ဓာဝတ္တယဝေမယအရောက်သွားနေပါလိမ့်ဩဝေရှိရအရောက်သွားနေတယ်ဆိုတာဖြင့်ရှင်းရလင်းကြလောက်ပါပြီအဲ့တော့ဒီ သူတော်ကောင်းလို့ကိုချမ်းသာဖို့လို့ကိုနေပိုင်ရောက်ဖို့လို့ကိုဒုက္ခသိမ်းတဲ့အလုပ်ဆိုတာဒီတရားဓမ္မဆံမင်ကောင်းလို့သွားကောင်းလို့အသာရေကောင်းလို့ဝေဒနာကင်းရှင်းတော့လုပ်လိုက်ရမှာဒါလည်းခဏကချမ်းသာစေချမ်းသာမှန်ကိုလက်ဆုပ်လက်ခံပိုင်ပိုင်နေနေရနိုင်ပါလေဥမ္မာလုံးမယ်ဆိုတော့တရားတိတို့ရဖို့ရလွန်ကြပါ နော်ကံတော်ကြီးကတို့ဒီဖြည်းဖြည်းမှလုံးမယ်တကလေးကြီးမှာပဲအခုချိန်တော့ဖြင့်တက္ကသမိတ်ကိစ္စဆုကိစ္စကိုခဝနာကိုကိစ္စရင်းနဲ့နေအောင်မှာပဲလို့ဆိုလို့ရှိရင်နည်းနည်းလေးကြီးမှကြိုးစားရမယ်ဆိုတဲ့ပုဂ္ဂိုလ်များသည်ကြိုးစားမယ်ပြောတာလားဟိုဘေးစောင့်တာလားဘယ်စောင့်မှာလဲဓမ္မတော်အမနာမဆိုးဟုတ်လား နတ်ပြန်လုံးမယ်လို့တောင်းမှာနတ်ပြန်ကရနေတဲ့ဦးတယ်ဆိုတာသိပြီးသားဖြစ်ပါလိမ့်မယ်နတ်ပြန်ကလုံးမယ်ဆိုတာတောင်းမှာနတ်ပြန်ပူဦးရသေးချာသေးရတဲ့တော့ဦးဘေးဆောင်တာပါပဲရှင်းကြအဲ့တော့ဦးဘေးဆိုတာစောင့်ကောင်းတာလားမလာခင်ကိစ္စပြောင်းလုံးနှင်တာကောင်းသလားဆိုတာပဲရွေးချယ်ကြပါဘုရားရှင်ပါဘုရားခင်ဆုံးမှာတာနော် ဘုရားကဆုံးမှာတာမင်းတို့ဒီကားလေဆိုလို့ရှိရင်ဖြင့်သမန်ကောင်းသွားကောင်းတို့အစာကြည့်ကြတော့အဲမလိုက်ရှိတုံးကိုဒေဇင်ကကြတဲ့မြန်မြန်ကြီးဒီကားလေဥပ္ပေနာပဲသေပဲလွတ်ရဖြစ်တဲ့နိဗ္ဗာန်ကြီးအရာကြီးကိုအလုပ်ကိုဒီကားရင်တွေ့တော့မယ်နောက်ပြန်အတွေ့အကြုံမရှိအောင်ကြိုးစားပါတော့မယ်ဆိုတဲ့စိတ်ထားရှိကြအောင်ဘုရားဓမ္မတွေဥပ္ပေဆောင်ပြီးဒီကားလာမနေပဲနဲ့ မအိုခင်မြန်မြန်လုပ်လိုက်ပါလို့တိုက်တွန်းလိုက်ခန္ဓာကိုယ်ကြီးကဘယ်သွားနေလို့တလောက်ကာကွယ်နေရတာပါလိမ့်
ပြည့်စုံနေတယ်အမေဘောင်းနဲ့ထွက်ကြတဲ့ကသူပဲပြည့်နေပါလေဟိုရက်စီအမြဲပြည့်ပြီးဒီကာလနေတော့ဥမ္မသူတော်ကောင်းလို့လုပ်ပြီးဒီကာလဒုက္ခကတင်ကင်းကြီးနဲ့နိဗ္ဗာန်ကြီးရှားပါတော့မယ်ဆိုတော့သွားကမကောင်းထားကမကောင်းအစားရကြည့်ချက်မှုမရှိအားရမှာကချိနေအဲ့ဒီအချိန်ကြမှာတကယ်လူရင်းလို့ကြည့်ရှားမယ်ဆိုလို့တွေးတင်ကြပါ ဒါပြန်မလုပ်ပဲနေတဲ့ပုဂ္ဂိုလ်များအနာဂတ်ဖြစ်တဲ့ဘာပဲစောင့်နေပါလိမ့်စောင့်ကောင်းမစောင့်ကောင်းသတိထားပါဦးအားလူရမရီစောင့်ကောင်းသရာမစောင့်ကောင်းဘူးလားဝေဖန်ရပါဦးမစောင့်ကောင်းလို့ရှင်းပြန်ဟိုဘေးမရောက်ခင်သွားမကြိုးခင်စမ်းမဖြူခင်အားရမလားမချိနဲ့ခင်မြန်မြန်တခါတည်းဒုက္ခကသိငင်းနဲ့နိဗ္ဗာန်ကြီးကိုမျက်မှောက်ပြုနိုင်အောင် မရသေးတဲ့ဓမ္မကြီးအရာယူမယ်ဆိုတဲ့စိတ်နဲ့မွေးပြီးဒီကလာကြိုးစားကြပါတဲ့မင်းတို့တွေ့ရမယ်ဘေးကဦးဘေးကအေကန်ရှိတကယ်ရှိဖြစ်နေလို့မလို့တန်းတွေ့ရမှာဖြစ်လို့ဦးဘေးမဆောင်ပါနဲ့အခုလောက်ပါလို့တိုက်တွန်းလိုက်ပါလေမတိုက်တွန်းတဲ့မလားဒါလေးဒီမှာတမီးလေးလူသားများမှာဒါလေးပညာပြည့်စုံမှလူတို့တန်းကုန်တော့မှာပဲကိုကြိုးစားမယ်ဆိုတဲ့စိတ်ကဲထားမယ်ဆိုလို့ရှိရင်ဖြင့် ဟဲ့ဦးဝေးဆောင်တဲ့အတန်တွေကတဲထွက်ပါလားဦးဆောင်မောင်ကြီးမှန်ပါပါဦးဝေးဆောင်တော့မလုပ်ဘူးဆိုတာနဲ့ကိုယ့်ကိုယ်ကိုအနစ်နာခံတော့လေဆိုတာနဲ့ဒီနှစ်ချက်ကတပါးတည်းမတော်ဘူးလားတပါးပါပါဘူးဟိုကမစိုးအောင်စိုးပါပါဘူးဒါပြန်ငယ်ဓမ္မတွေဒီဘေးကကြောင်းရမယ်ဘေးလားစောင့်ရမယ်ဘေးလားစောင့်ရမယ်ဘေးဘာဖြစ်လို့ဒီဓမ္မတွေစောင့်နေပါလိမ့်မလို့မေးလို့ရှင်ရှင် တဏှာလဲစားမှုကိုခမည်းတော်ရောင်နေလို့ပဲဘယ်လိုဆုံးပြရအောင်တဏှာလဲစားမှုရောင်းနေတဏှာကနေသားလေးလူလားမြောက်သူမျက်မှောင်လေးလူလားမြောက်သေးဘူးနင်တို့ပဲလောက်ကြွေးနေရသေးတာအဲ့တော့သရဘောင်းလို့သူတို့အခြေလေးကြတော့ကိုလောက်တာပေါ့ဆိုတဲ့စားဘယ်လိုဝင်လှဲ့လိုက်တော့ဩော်ခမည်းတော်ကလည်းငါကတဏှာဝိဇ္ဇာတဏှာကြောင့်ဒုက္ခရောက်နေတယ်သိရတယ်သူလဲစားတာနောက်ပံခံပြန်တယ်ဆိုတော့ ဒကာရမတွေဒကာမိုက်လာနကာမိုက်လာဆိုတော့မေးလို့မပေါ်လားဘယ်လိုဖြေကြလဲနကာမိုက်ဖြစ်နေတယ်ဆိုတော့သေးကြကြအဲ့ဒါကြောင့်ဘိန်းတွေဒကာရမတွေဟာတဲ့တဏှာလေကားတာမခံနိုင်ကြပဲဖြစ်ပြီးဒီကလာနေတော့ကြောက်အချင်းတွေကုန်ပြီးအိုဘေးစောင့်နေတဲ့အလုပ်ကြီးမစောင့်ပြန်မဲနဲ့စောင့်နေတယ်လို့ဆိုလို့ရှိရင်လွယ်ပါမလားတဲ့လဲဆိုပါဒကာဘာတွေပေါ်ကြလား ဥဒ္ဒယံတို့ဘာစောင့်နေတယ်ဖင်ရဲ့။အော်ဥပ္ပေးဆိုတာဒကာရမတွေတွေ့တော့လည်းလို့လား။သရာပိဒုက္ခသစ္စာလို့ဘုရားကဟောပါရဲ့တန်နဲ့ခင်ဗျားတို့ကဒါစောင့်ဆိုင်ပြီးတွေ့ကြံလို့ဆိုတော့မိတ်ဆွေကောင်းလို့လား။မိတ်ဆွေဇုံးလို့တွေ့ကြံတာလား။အဲ့ဒါမိတ်ဆွေဇုံးမှမသိလို့တွေ့ကြံတယ်အဲ့ဒီပဲမရောက်ဘူးလား။အဲ့ဒါဒုက္ခသစ္စာဆိုတာသရာပိဒုက္ခသစ္စာဆိုတာဒကာရမတို့ဘုရားခင်ကိ
song vi duệ, a duệ yu yam, a sort of go jung nè vu. Nè gà sa vi de gà la gà ra in yaro. Ya bun yi song mada bè, hey, kanda. Menga tana hàn evi gà la da lì lì lòng yu tù mì lì, nè a cha cha yi. A sa chi di ra men lè za ra di nga, u vi song hai na do vi men ya ra men lì na mi a la vi nga lù nga lù dòng, u vi na vi song lè lù lù ba rong mè lù so vi di gà la. A dien zo tòn lam vi go lù ku lù bi pa. Vipassana lù lù bi jà va, no? Song mò song nà, su ju va su ra di jà jà. U vi a ba va lì nga ra ma. Su ju song nà nà mi di u la vi. Su ju va song mong mò song mong gri thai jà zang mò. มาจองน้องดาจีเค้าเนี่ยก็ไม่สวยมากปีตะกาละส่องนี่ดาอดมสู้เอาล่ะเอ๊ะดาจังพ่อเนี่ยตะกาธรรมนี่พ่อไม่เปล่าหรอกไม่ติดอู้ขึ้นมาพ่อไม่เปล่าหรอกไม่ติดแล้วจังพระอาจารย์อนาคตเวก็มันไม่ส่องนี่ดาเป็นน่ะสู้จังอนาคตอนาคตเวอนาคตเวสรแล้วช่างเลยก็มาละตะกาธรรมรู้เค้าเนี่ยรู้จุ่มดากองล่ะช่างเลยอ่ะกองมาล่ะ เออกาลวิญญาณเมื้อตัวนี่เหรออนาคตวิญญาณมาโอเวจีตื่นมาตะแกธรรมฤาเอ๊ะตรอบาลุลุ้มมั้ยตะแกพุทธันเนี่ยมโหมะเตียนเนี่ยนี่แหละนิพพานนี่อย่าอยู่มั้ยซื้อได้ซื้อ
Cảm ơn nhạc mươi này chú giá rồi mẹ. Bởi lời xung biệt gì? Cảm ơn nhạc mươi này chú giá rồi mẹ. Cảm ơn chú giá rồi mẹ. Cảm ơn nhạc mươi này chú giá rồi mẹ. Cảm ơn nhạc mươi này chú giá rồi mẹ. Sự lời xin phương dự kẻ rồi mà lấy lấy rồi ông lúc mới giá rồi mẹ. Tại vì cảm ơn nhạc mươi này chú giá rồi mẹ. Sự lời tay tuân lại phá rồi. Tại vì nhạc mươi này tên nằm vào vòng mà xong này được biểu bà lý. အဲဥပ္ပေမဆောင်နဲ့ဆိုတော့ဥပ္ပေမလာခင်မြန်မြန်ဝရိယစိုက်ပြီးကြိုးစားလိုက်ပါလို့ဥက္ကမောင်ကြီးတို့ဥဇာယံတို့စိုက်တွန်းမြတ်စွာဒါရီသမီးကြီးမှဆိုလို့ရှိရင်ဥပ္ပေဆောင်တာနဲ့မတူဘူးလားတူပါဘူးဆောင်တယ်မဆောင်တယ်ဗျာမဆောင်တဲ့ညာကြီးဆောင်ပြီးတကယ်လားနေလို့ရှိရင်မပေါင်းဘုံညာကြီးပေါင်းရင်လို့ဆောင်နေတယ်မတွေ့ဘုံညာကြီးတွေ့ရင်လို့ဆောင်နေတယ်ဆိုတာတော့အတိနေတာညာမွဲတာရှိသ
ကိုယ်ရေးပြအောင်လုပ်ပါဘာပါလဲဥပေးမလာခင်ကိုယ်ရေးပြအောင်လုပ်လိုက်ကြပါဆိုတာကိုချင်းတရားဓမ္မတွေတွေ့ရမယ်ဘေးကသေးချာနေလို့ဘေးမလာခင်ပြအောင်လုပ်ဆန်းနေလို့ချင်းပြန်ဘေးတွေ့လဲဟိုဒီတရားဓမ္မတွေရမနောက်ပြန်လွတ်ပါဝမ်းမြောက်ပြီးတရားဓမ္မတွေရဘူးလားဗျာရပါဘူးအဲ့ဒါကြောင့်ကိုယ်ဝေးလည်းမဆုံးကြပါနဲ့ ဒီအခုရှိန်မှာတရားဓမ္မတွေကမလုပ်ပြန်ဘူးဆိုလို့ရှိရင်ပြေသူတော်ကောင်းလုပ်ကြည့်ဥပ္ပေနာပဲသေးပဲလို့ရဖြစ်တဲ့နိဗ္ဗာန်ရောက်ကြောင်းလုပ်ကြည့်မဲ့လုပ်ကြည့်မလုပ်ကြတော့ဘူးဆိုလို့ရှိရင်လည်းတခါနာဝေးကလည်းခန္ဓာကအရောက်ပြင်းနေတော့ဥက္ကမုံတွေ့ရအောင်ပါဘုရားတရားဓမ္မတွေခန္ဓာကပဲပြင်းနေပြန်နာဝေးပြင်းနေတယ်ပြင်းနေတော့သူကလည်းသူ့လောက်တာသူလုံးပါ ชุดตัวนี้นาเวลุอย่าผิดแต่ลูกก็ซ้อยี้ก็โกไกโกสันชื่ออ๋อลูกท้าเลยสิให้กิจฉะพี่จักเลยอาจารย์นาเวลุก็เลยสร้างเนี่ยไว้อ่ะชุดตัววดยาสิบายล่ะไม่ใช่แต่คาจ้ะเราเหมียรู้กูเหมียรู้นาเวมลากันโกลุกไปอ่ะตะคาเรดุขะชุบแต่นิพพานนี้อเมญยะปิติกาละท้าอ่ะอ๋อจู้จะไล่ไปสู่ล่ะด้วยไต้ท้วนอ่ะเปลี่ยนเด้ไม่ได้ท้วนเนี่ย ว่าอย่างโน้นโน้นเน่ได้กะมาด้วยมาเพียงแต่พุ่นนี่ก็อุทุไต่ตรงหมดไม่รู้บ่าวเจ้าก็คันได้ล้างเสียงก็ดีเนี่ยเอาอเมยตั้วนี่เลยสุดาก็เลยตีจานไม่ได้จ๋าอูล่ะคันนาดิเป็นอเมยตั้วบ่าดินาเวชื่ออเมยปิ่นน่ะเอ้อนาเวชื่อมาอ๋อด้วยเสียพุ่นนี่ก็ฮอดาพะยาก็ฮอดาตะแกหมอมะเตียนเนี่ยนี่บ่าอยากจ้องลุกลุกไปอ่ะดีก็เลยสุดาเช่นเพียง นาเวไส้มาတော့လုံးလုံးမဖြစ်ဘူးလို့ပြောကြတဲ့အဲမှာငါနာဝေးဆောင်တယ်နာဝေးတွေ့ပြီအခုချိန်ချင်းငါတွေအကျုံးကြီးကျုံးတော့ဆိုတော့ညီလုံးနေနဲ့သေသွားရလို့ရှင်းဖြင့်ဒကာရမတို့ယနေ့တွေယနေ့သာသနာအဆုံးမှကွယ်ပါတယ်ယနေ့တွေယနေ့ဖေဟာနဲ့ဥစ္စာကွယ်ယနေ့တရားနဲ့ဥစ္စာကွယ်တယ်နဲ့နာပါလားဒကာရမတို့ ဒါပြန်လည်းနဲ့နာသွားတော့ဘုရားကွယ်တရားကွယ်ဆိုတဲ့အိဗယ်ဆိုလို့ရှိရင်စွတ်တော်မှာဖြင့်ရှင်းရနေတာအမြဲတွဲဆနေဖို့ရှိတော့တာပေါ့ပြောက်ပြာမကောင်းဘူးလားအေးဒါကြောင့်ခွင့်ရကဓမ္မတွေရင်းချတယ်မှုဓမ္မတို့ကမြားတို့သာကိစ္စသမိကိစ္စဆွေကိစ္စမြုပ်ကိစ္စနဲ့ဆိုတော့ခမရတို့ကိစ္စတပည့်တော်မှာလည်းပြီးမှလည်းကိစ္စမဟုတ်ဘူးအဲ့ဒီကိစ္စမပြီးတာကိစ္စမဖြစ်ဘူးခမရတို့ကဒီကိစ္စလ
ဒါဖြင့်နာဝေးမလာခင်ဘုန်းကြီးတို့ဒီကရမတွေဒီကားတို့ဆွဲရှင်းဖြင့်ဘုန်းကြီးကသူတော်ကောင်းလို့ကြီးကိုအယံမြန်လုံးမဲ့ဆွဲတဲ့စိတ်ကိုမွေးလိုက်စမ်းဘောင်းမကိုက်ခင်လဲမနာခင်မျက်နှာလုံးလိုက်ခါတော့ကြောက်ပဲလဲနာလိုက်ခက်လိုက်မဟာဘောင်းနာလိုက်ခက်လိုက်မဟာနောက်ကြက်တဲ့လိုက်ခက်လိုက်မဟာသူမလာခင်မျက်နှာပြအောင်လုပ်မဟဲဆွဲတဲ့စိတ်ကိုဖြင့်နေကောင်းနေကောင်းနေမျက်နှာတွေးပြီ
song then, now we let me song then, no? The Gagana go ye out among ye, with I know. Now we reach a man, there is, do what they are there, a young people. Oh, dear, why in a lemmer, let a guy a matter, but you done and did. And I jumped from here, a woman of friendly, a book of me. A good one, I look.
ไม่ญาณปัญญาย่าอ๋อหลุดได้หลุดกูไม่รู้แฟนนี่แหละปกกูเนี่ยอ๋อพระอาจารย์กรณีจีก็นาเตวิส่องนี่เปลี่ยนไปบุรุษเจ้าไม่ในคล้ายๆเจียนสุภีกรณีจีก็ไม่รู้เด้ว่าส่องนี่ล่ะเนี่ยเตวิส่องเตเรอยู่ทั่วบาละดะกะละมาส่องบ้างไม่ส่องบ้างใช่มั้ยเสริฐดอกนี้สึกาเปล่าตินะเนี่ยตะเตวิส่องพี่เลยมีเนี่ยอ๋อ เออตลอดว่าเราไม่รู้แฟนเนี่ยน่ะนี่อย่างไรเฉลยเช่นอ๋อเตวิเตวิเลยมีสอบเนี่ยสมณโนให้น้องนี่เชื่อซาพี่กันแล้วตัวเราไม่รู้แฟนนี่เปลี่ยนတော့ปิติครับอ๋อเค้าเนี่ยก็สายสอบพี่เลี้ยงสอบเสริฐก็เลี้ยงสอบเนี่ยสังฆาก็สอบดาเราไม่ต้องสงฆ์ก็สอบดาครับเดี๋ยวเรามาดิไม่สวยหมดจ้ะไม่สวยพ่อจันดาเตยุสุเนี่ยมรณะไม่ทุกข์ทิศาหู ဒုက္ခဒေသဆိုတာပိုင်းခြားပြီးခါလာဟဲ့နင်းနေရစ်တော့ဆိုပြီးခါလာမင်းနဲ့ပိုင်းခြားပြီးထားခဲ့ရမှာမှန်ပါဗျာနင်းနေကငါထွက်ပြီးဆိုပြီးသွားရမယ်အလုပ်ကြီးခင်ဗျားတို့ကမြန်မိတ်ဆွေဘုရားပြီးစောင့်နေရသေးတယ်ဆိုတော့တဲဆိုးလိုက်ပါလားမဆိုးကြဘူးလားဆိုးပါဗျာဒါတောင်းလိုက်ရအောင်ဟောတာမဟုတ်ပါဘူးဒီကရမတို့ခင်ဗျားတို့အလကားနေတာဟာအလကားနေတာမဟုတ်ပါဘူးဒါတွေစောင့်တာပါလို့ဖော်ပြောတာပါ
ကိုယ်ကြီးမနေကြရှိတော့ဒါနဲ့မကလေးဘူးတဲ့သူတော်ကောင်းလို့လုပ်စရိုက်စားကိုတိုင်းနိုင်ငံမှာအမျိုးမျိုးပုံမှန်ဝါဒတွေကရှိကြနော်အဲ့ဒီဝါဒတွေလူတွေသင်ကွယ်သွားပြီကျွန်တော်ကိုယ်ကလည်းတစ်ဖက်ဖက်တော့ပါရမှာဖြစ်နေတော့သင်ကွယ်တဲ့ခါကျတော့မရှိနိုင်မရှိနိုင်ပတ်ကြရဖြတ်ကြရဆိုမှသူတော်ကောင်းလို့လုံးမယ်ဆိုလို့ရှိရင်လေဖြစ်နိုင်ကြရဲ့ အဲ့ဒါကြတော့ဒကာဓမ္မတွေဓမ္မနေတာမဟုတ်ဘူးကိုယ်ရေးစောင့်နေတာပါဏစောင့်နေတာဟောဥက္ကမစောင့်ကောင်းမစောင့်ကောင်းလဲစောင့်နေတာကိုယ်လုံးပြီးနေတာမအေးဘူးလားပါဏစောင့်နေပြန်လူသင်ကြတဲ့ဝေစောင့်တယ်လဲဆိုရပါဘူးဒကာဓမ္မတွေဆေးရိတ်စောင့်နေတာဘုန်းကြီးမကြီးညိုတော့မဟုတ်ပါဘူးပြီးလိမ့်နေတာကိုခမည်းတော်အတွက်ဘုံမသာလို့မဟုတ်ပါဘူး အလားဆောင်နေတာကမဟုတ်တာတွေစောင့်ပြီးဒီကရလူရွှေရေမလုပ်ဘဲနဲ့စောင့်နေလို့ဒါကဒီမြင်ကြီးအနာကဘေးဆိုပြီးဟောရခြင်းဖြစ်ပါတယ်။သဘောပါကြ။ဒကာဓမ္မတွေဒီဘေးတွေကတွေ့ရမယ်ဘေးလားမတွေ့ရမယ်ဘေးလား။ဟောလူသင်ကွဲပြီဆိုတော့လူသင်ကွဲတဲ့ဘေးသရုပ်တဲ့ဘေးသမီးတော်ရကြတော့လူကသင်ကွဲတော့သံဃာတွေကလည်းကွဲရတယ်။မကွဲပါနဲ့ဆိုလို့ရသေးရဲ့။အဲ့ဒီသံဃာတွေသင်ကွဲတဲ့ခါကျတော့
အမြဲမျိုးပုံပြင်နေတော့ကိုယ်ကလည်းဝိတက်တည်းလူသင်္ကရဘေးကလည်းသင်ထားဗျာဆိုတော့ဒကာဓမ္မတွေတည်ကြတယ်တရားဥဒ္ဒယာများအထုတ်ရှင်းမှန်တယ်ဆိုတော့လည်းဖြစ်နိုင်သေးရဲ့ဖြစ်ပါပါဒီလိုမဖြစ်နိုင်ပြန်တော့လည်းကိုကျုံမနေဘူးလားဖြစ်ပါပါအဲဒကာဓမ္မတွေဒါဖြင့်ဒီပင်ငါဘေးကရှောင်ရမယ်ဘေးရှင်းကြဒီပင်ငါဘေးကဘာလို့ပါ့ရှောင်ရမယ်ဘေးဆိုတာသိကြကြအရင်ပြန်ပြီးနေကုန်းချုပ်ပါမယ်ဝေငန်ဥပဒနာမဟုတ်ခင်ဒကာဓမ္မတွေဒီတိုင်းနေတဏ္ဏကဘာပဲဆောင်နေဘူးဘုရားဆောင်နေတယ်ဆိုတော့သိကြကြကောင်းပြီဆောင်မောင်းမဆောင်တော့ဒကာတရားနေပြီဒီကံကတက်သွားပြန်တော့ဒကာဓမ္မတွေတော့မလုပ်ခဲနေပြန်ပြီတော်တော်လေးအိုနေတာဓမ္မမလုပ်ပြန်ဘူးဆိုတော့ဘာဆောင်냐ဩခင်ဗျားတို့အဆောင်လေးဒီကြနေပါဘောလားဒဂရမတွေပဲနေတော့အဆောင်လေးကြီးပြနေကြပြီဆိုတော့အမှန်မနဲ့နာဘူးလားအဲ့ဒါကြောင့်ငယ်တဲ့ပုဂ္ဂိုလ်များလည်းစောင့်နေတယ်ကြီးတဲ့ပုဂ္ဂိုလ်များလည်းဟိုဘဲနာဘဲတွေစောင့်နေတယ်ဆိုတော့စောင့်ကောင်းမစောင့်ကောင်းလဲခင်ဗျာရွှေစောင့်ကောင်းမစောင့်ကောင်းပါဘူးဗျာဒါကြီးဆောင်ရခွင့်ရမယ်အလုပ်တွေမဟုတ်လားဗျာဒါရင်ဒဂရမတွေနာဘဲလည်းမစောင့်ကောင်းသဘောကျဒါကနာဝိသင်လာတယ်နာဟိဒ္ဓလာဗျာမလုပ်ဘဲနေပြန်တော့လည်းဘာအဆောင်ပြန်တာပါလဲ။အော်ဖြစ်မှဖြစ်ရလေခင်ဗျားတို့ဇာတိလုံးကုန်ပြီ။ဆိုရမဆိုရဲ။ဇာတိနာဟိဒ္ဓလာတယ်ဆိုလို့ရှင်မရောင်းဝယ်လက်သာဝယ်လက်နဲ့သွားနဲ့ခင်ဗျားပြဘာဝိအဆောင်ပြန်တာတော့။ရောရဲရမရခင်ဗျားတို့မဆောင်ဟောင်းတာလေဆောင်ပြီးဇာတိဝိဝိမှန်ပြီးရတဲ့ဆောင်နေတာခင်ဗျားတို့ဟာအမိုက်ကတူးရှင်းနေပြီလို့ခင်ဗျာဆိုရင်လွဲပါမလားလွဲပါပါခန္ဓာမပြေပဲနဲ့
Lớp hòa biển này khai cho lời chuyện biển. Thế cả là cái gì mà đi. Nên ngay như này quê bê đi cả có mà lao. Nên lo cho nó đi ở đi lao nó là cô lô lông này đi ra. Thế thì quê bê bên đó quê là sao nì ra nè mà chú ra. Chú rút mà lao cái biển bộ mẹ. Xin chào. Nó cho là dù tên cô ra quê gì bị tăng hóa tên cô ra bị gặp tên này đi. Mà tên này mula. Ấy cái đó mà đi qua đi chân xe đi về qua cùng nhau ra về xử lý những bộ lũ gia đình đó. Ấy là những thi viên ngao bia, anh nào ra về xử thì ước thầm ông phía hoa lại. Xem là, là đến dù đó lắm lúc mà lúc kia vô cùng mà bế ngao bia xong thì đẹp vô cùng. Bế lưu xuống kia chạy chạm. Vì bà thân áo mà lúc bế này nế đẹp vô cùng nhà bà lúc nế chạy bà lê. Ô, cái mẹ lúc bà lê. ตัวจัญญาจะระยะซะตัวอํานาจไม่มีเนี่ยนี่ซ้อแล้วตัวโคตุก็ไม่มีเนี่ยญาจะลุกกูมิถ้าหน้าก็บ่าซ้อมถ้าหน้าก็เฟ้ซ้อมนี่ตัวจะจะไปจริงยกนี่ตะบะจะนะเซ็งก็บ่าโตไปเนี่ยเพียงเบิ่มบ่ดียังไม่เข้าไปอย่างนี้พี่รอบ่าลงนี่โจขะเนี่ยรู้ว่าอะเปียงเนาะหอมมันนี่บ่าล่ะคุณญาติเว้นน่ะเพียงพุทธัญญีเว้นน่ะเพียง มันนี่บ่ฮู้กูอ่ะสิเว้นน่ะเพียงเนี่ยโตก็ต้องน่ะล่ะนะท่านนาว่าก็ไปวินัยนี่วิริยะสิอุกมังมลาแล้วจ้ะครับท่านน่ะกูในวงธรรมนาก็บ่าซ่อมสีบ่ครับย่อกระเหมียวก็พระญาติจะได้ลุกญาติตะบี้ดอกโกไรเนาะตุญาติสีได้บ่ย่อพระญาติตัวจังน่ะตั้วไปสุต้องได้ขาจะสุต้องได้พระญาติต้องได้ขาจะกระเหมียวก็นะเซ็งก็ว่าโตไปกู เบิ่มบ่ติยังบ่เข้าไปได้เนี่ยพะย่ะลูกไม่ต้องจ๋าท่านน่ะกูว่าละบ่าแล้วพะย่ะละไม่ตั้งไหนก็กูเค้าเรียกเล็กชั่วกูจะมองว่าน่ะเด้อพะย่ะกูเล็กชั่วมั้ยพะย่ะเยอะจ๋ามาดูได้อย่างนี้โกโกไรก็ละเบ้อละบ่ามันต้องซ่อมบะละอยู่ซูจี้จันเลยสร้าบ่ยะเอ้อล่ะเสริฐกาปิติกาละนี่แหละค่ะเส้นใส่อ่ะ อ๋อมาดิเสริฐกรรมนี่ล่ะตรัสว่าเอาไม่ลงแน่เอาลูกอู้เว้ยซ่องนี่ล่ะลูกกูก็ไม่ไปครับตะบะจ๊ะครับกูก็เลยเลยเลยโชว์ปีกะเลยเยชูลงนำมุตุนเปียกูโอ้แลเรมะนำมุตุนเปียกูดันน้องกูเนี่ยละบ่ชินซอตรีปะทานสระยะละมุล่ะครับตังกาลิปัตตะจุระดาเนี่ยตัมมะนะกาลิโหติสระโอ้แลได้คาเลนำมุตุนนี่น่ะจริงๆไงซ้อนแน่กาว อุตส่าห์ก็ตาว่าตามไปตามซะนะกาลีโหติเสร็จเบยจีนมันงงเนี่ยมาดีได้ยิชูดีได้โอ้แลได้ดาดิเมมบาลงนี่ดาเราไม่เลิกซ้ําบาเบยมาไปซ้อมนี่ดาลูกคณะก็เกลียวอ่ะเตชะเนี่ยไอ้เหรอพ่อนี่ตะแกรมะนี่เนเนนี่อ้าเด้สิทธิ์แท้มาอุปาทานมาชิมิได้เฉยใจโกโกกูไม่เลิกซ้ําบาเมมบาลงนี่ดาดิตะแกรมะนี่เมมบาลงเนี่ยเราไม่เนาะ ไม่ยังกันนะไปพี่เท่าล่ะอ๋อแม่ไม่ได้ยีลาลูกตะคาถะมียุบกูมันมีเรื่องล่ะไม่ได้ยีลาแม่ไปจะมองน่ะจะว่ามาล่ะไม่ว่าล่ะจะว่ามาสรังไม่ได้จะอยู่ล่ะกูก็มองเอ้กูไม่ได้กูติล่ะบ่อยะได้แล้วแกมาดิไม่ต้องมองน่ะจ้องนี่เลยสรุปขึ้นเพียงแค่เดี๋ยวเนาะเอ้ก็เลยเนี่ยเชิงกุมนี่เรียนรู้ขึ้นเพียงแล้ว มันบ่าลงนี่ล่ะต้องไปเลยจําบ่บ่าเว้นสิจังบ่าได้กันบ่วะเตียนเนี่ยเชิงกุ้งนี่เปลี่ยนเหรอบ่าเมียวะเตียนเนี่ยยกจําเนี่ยเชิงกุ้งนี่เปลี่ยนเหรอจ้ะกูก็มองเค้าเนี่ยรู้ว่านี่ละมะตะไทงละมะตะขึ้นนี่บ่าว่ะล่ะกูอี้กูบ่ายละเป้ซ่องนี่ล่ะเว้ยล่ะต้องบ่าไม่ซ่องบ่า ก็จะไปแล้วไม่สรุปเจ้าคุณบางที่เวรณาจบเพียงบล็อกคงคงกูจําบ่าวลาเพียงมีซ่อมแลนี่ได้แต่ตัวอ่ะเอ๊ะไอ้อธิบดีอะไรชื่ออะไรเนี่ยเตลุจอมไม่ชาวรู้สรอกต้องไม่สู้เอาล่ะถูกครับได้อย่างนี้เป็นนี่เป็นเฉยมาอารักษ์ควรเลยหนีไล่หนีไล่ญาณน่ะขันธ์กูผิดๆอนิจจังณรงค์ไม่ทันรู้ชื่อ นาวีซ่อมนี่ล่ะรู้ซ้ําแล้วจะชาไปซ้ํามาแกรมะรู้อ๋อจิตตัวเราเพียงถ้าเอ๋เลยนี่ไล่ตาบาเวอูเอ๋ดาบ่ผู้ซวยนี่ล่ะตะบะจ๋าท่านน่ะอยู่อูเอ๋ตั้นไปซวยนี่ล่ะสรแล้วญ่มหมดเลยล่ะ
ဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမာကုမိုက်တာကုတည်းသိခဲ့ပါလားဘယ်ဟာသိခဲ့ပါလဲကိုမိုက်တာကိုသိခဲ့ဆုံးတဲ့တရားဓမ္မတို့ဘုရားဟောတယ်နော်ပြီးတော့ကိုပုဂ္ဂိုလ်ဟာအဆုံးမဆက်ဆုံးတယ်တရားဓမ္မတွေဘယ်လိုမှကြမလဲကိုမိုက်တာရောကိုကိုအဆုံးမမှာဘယ်လိုခက်ဆုံးလို့အတ္တဟိကိရဒုဓမ္မောဓမ္မဝရပါဠိတော်ကအတ္တဟိအတ္တဟိဟောမိမိကိုယ်ဒီတိုင်းဒုရောကိရသူတော်ဘာတဲ့ပုံလွန်တဲ့ဆုံးမခက်သည်ဟောသည်ဖြစ်သဘောကြဆုံးမခက်ဆုံးဘယ်လိုလဲတော့ဒီဒုက္ခရဟင်းဆိုရင်ဟင်းဆိုလာလို့ချင်းဥက္ကမောငြိမ်တော့သွားခင်ဗျားတို့ကငြိမ်ရလားငြိမ်ပါဘာဖြစ်လို့လဲမကွာတိုးတဲ့ရှင်းပြီဗလားဒါရင်ဘယ်လိုအောင်ဆုံးမခက်ဆုံးပါလိမ့်အဲသဗ္ဗိဉ္စဉ္ဇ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 ဒီနေ့ဒီကမြန်မာလောက်ကတော့မသေးရဟနေရအောင်ဆိုပြီးမြန်မာမလုပ်ပြီဘူးလားလုပ်ပါဘူး gain ဒါပြန်အဆုံးမခက်ဆုံးဘယ်လိုပါလဲရှင်းရအဲ့တော့ဒီကမ္ဘာကြီးဒီကရှိမူပြောင်းရအောင်လို့နော်အဲကလေးတွေဒါပြန်လင်မယင်းကျေးဖို့ပြပါတော့ထိုက်တန်တော့တော့မိဘဝတရားတော့ပြောပါကိုကိုအဆုံးမကိုကြံသေးတယ်ဆိုပြီးကလည်းကိုရဲ့ကိုလုံးကြတယ်မှာရှင်းမလားကလေးတွေကလူသားမြောက်တယ်မလိမ္မာသေးလို့အပြောမတတ်သုံးမတတ်အမြင်မတတ်ဓမ္မတတ်နဲ့ခက်လိုက်တာလို့သူများပြစ်တာသွားမြင်နေတယ်ကိုယ်ကိုယ်တော်လုံးမလုပ်ဖဲနဲ့ဒကာဓမ္မတွေအိုရင်းနာပဲစောင့်နေတာတော့ကိုယ်ဆုံးမခက်တာတော့ဘယ်သူမှမသိလိုက်တယ်လို့ဆိုရပါလားကဲယနေ့ကစပြီးပြီဒကာဓမ္မတို့ဘုရုကိုဆုံးမဖို့အရေးကြီးထားရမယ်မဆုံးမရင်သူကဘာစောင့်နေတာလဲဒိဟာပဲစောင့်ဘူဝေနာဝေသေဝေလူသင်ွယ်ရပေသံဃာသင်ွယ်ရပေဒါတွေအကုန်ဆောင်သဘောကျလားဘူဝေနာဝေသေဝေတနည်းအားဖြင့်ငါမခေါင်းပါတဲ့ဘေးလေသူဆောင်တယ်သဘောကျငါမခေါင်းပါတဲ့ဘေးကတော့ကြာလာချင်းငါပြလိုက်တာဘူးအဲ့ဒါပဲအဲ့ဒီငါမခေါင်းပါတဲ့ဘေးဆောင်လိုက်သံဃာသင်ွယ်လူသင်ွယ်ရပေဆောင်လိုက်သူကမလို့ဖြစ်တဲ့ပဲချင်းမသွားလားအမှန်တမ်းမဆိုးရဘူးဟဲ့ဒါဖြင့်ဒကာဓမ္မတွေခင်ဗျားတို့စောင့်လာတာဘယ်လောက်ကြာကြာသံဃာနဲ့ဖြင့်စောင့်လာတာကုသိုလ်တွေမလိမ္မာလေးကိုစောင့်လုံးပဲဆိုလို့ကျင်လောကကဲယနေ့ကစမူပညာဆိုတော့ဘယ်လိုဆုံးရချက်ချမ်းယနေ့ကစပြီးမူပညာပါတော့ဆိုတာဦးဇင်းတို့ဘုန်းကြီးတို့ဒကာဓမ္မတွေယဉ်ကျေးတယ်ယဉ်ကျေးအောင်လို့ဆုံးမပါတယ်ဆိုတာသဘောကျကြဘုန်းကြီးကသုံးမတာလားတရားဓမ္မတွေဖယားကပဲဒီငယ်ငါးပါးရှိတာကိုမင်းတော့သွားကောင်းလို့မလုပ်ရင်စောင့်နေတယ်လို့ပြောတာလားရှင်းပြီနော်ခဲ့တာဖြင့်ဘုကမောလို့လို့ပြန်လို့ဒီဘေးတွေသိပြီနော်ဘေးတွေသိတဲ့အခါကျတော့လုံးလို့ပြန်ပါစုတဲ့သတ္တဝါစာဝိဇ္ဇာတနာကသုပိကလားဝိဇ္ဇာသင်္ခါရကြောင့်ခန္ဓာဖြစ်လာရခန္ဓာဘယ်နှပါးဖြစ်ပါလိမ့်ဟောပြင်သောကရဘုံဆိုတော့ခန္ဓာ၅ပါးဖြစ်တယ်နော်ပြေသောကရဘုံဆိုတော့ခန္ဓာ၅ပါးကဖြစ်တယ်ဝိဇ္ဇာသင်္ခါရရောခန္ဓာ၅ပါးဖြစ်တယ်လူမရကြတော့ခန္ဓာ၅ပါးနောက်ကနေပြီးတော့ဝိဇ္ဇာသင်္ခါရဝိဇ္ဇာသင်္ခါရလာပြန်တယ်သဘောကျလူမရကြတော့ဘာလာပြန်လဲဩဝိဇ္ဇာသင်္ခါရကြောင့်ဒုက္ခသစ္စာခန္ဓာကြီးဖြစ်ဒုက္ခသစ္စာခန္ဓာကြီးဖြစ်ပြီးကလည်းတင်းမရိညာနဲ့ဒုက္ခသစ္စာခန္ဓာဖြစ်ကြောင်းဖြစ်တဲ့ဝိဇ္ဇာတနာဝိဇ္ဇာသင်္ခါရပြန်အထုတ်မထုတ်ဘူးလားသောကတော့ထုတ်လိုက်တဲ့ခိုင်လာဒီဘက်ဘာရမယ်ထင်ကြခန္ဓာငါးပါးဘာသစ္စာတရားပါဩဒီပုဂ္ဂိုလ်တွေအတွက်ကပ်ပါသေးတယ်ဆိုတာပေါ်လာတယ်ပေါ်လာလို့ဘုရားသင်္ကရာကြဥက္ကမောင်းကြီးပါဖြစ်ကြပါလိမ့်ခန္ဓာငါးပါးဘာသစ္စာတရားပါလိမ့်ဩတရားဓမ္မတွေခန္ဓာငါးပါးဒုက္ခသစ္စာတရားလို့ဘုန်းကြီးကဟောခြင်းလို့ဟောတာမဟုတ်ပါဘူးဘုရားကဟောခြင်းလို့ဟောတာမဟုတ်ပါဘူးသူကသူ့ထဲမှာဇာတိကလာတော့ကြောင့်ဇာတိကတက်လာတဲ့ခန္ဓာဖြစ်သောကြောင့်ဇာတိကလည်းဒုက္ခသစ္စာရင်းကျက်တဲ့ဇရာကောဒီတဲ့အနာရိယပါလာလို့ဇာတိကရောဒီတဲ့ပေရတဲ့အစိတ်တွေကလည်းပါလာလို့မရဏဝိဒုက္ခသစ္စာကလည်းပါတယ်
ဒါပြန်ဒီကံဟာကြီးကဘာသစ္စာပါလဲ။အင်းဒုက္ခသစ္စာကြီးဘယ်လိုတည်ဆောင်လိုက်ပါလိမ့်။အဝိဇ္ဇာနဲ့တဏှာသင်္ခါရတွေကတည်ဆောင်လိုက်တဲ့အတွက်ခန္ဓာ၅ပါးရပြီးကာလဒုက္ခသစ္စာဒုက္ခသစ္စာမှမသိပြန်တော့ဒီကံဟာကြီးကိုမသိတဲ့အဝိဇ္ဇာကကိုယ့်ကိုယ်ကိုပြန်ကိုမသိတဲ့အဝိဇ္ဇာကဥက္ကမောင်လာပြန်တယ်။မှန်ပါပါ။မသိတော့ခင်မြန်နေတဲ့ကိုယ့်ကိုယ်။ဘာပြန်လာပြန်ပါလိမ့်။အဝိဇ္ဇာနဲ့ဝိဇ္ဇာနဲ့တဏှာပြန်လာတော့သူကတော့ဖြင့်ဒီခန္ဓာဖြစ်ကြောင်းကအရင်ခန္ဓာကြီးကိုမသိတဲ့ဝိဇ္ဇာနဲ့ချင်းတွဲတဲ့တဏှာကြောင့်နောက်ခန္ဓာဆိုတဲ့ခန္ဓာ၅ပါးမောဆုံးလိုက်တို့တရားဝါတို့မလာရဘူး။ဒါဖြင့်ဒကာရမတို့ဒီမျိုးတွေကြောင့်ဒီပင်ပေါင်းသဘောကြဒီမျိုးတွေကြောင့်ဒီပင်ပေါင်းဝိဇ္ဇာတဏှာမျိုးတွေကြောင့်ခန္ဓာဒုက္ခသစ္စာပင်ကြီးပေါက်လာတယ်ဒုက္ခမောင်ပါပေါက်ပါလေခန္ဓာဒုက္ခသစ္စာဘင်းကြီးပေါက်လာတော့ဗာရင်များပြီးပါလိမ့်လို့ကဲခတ်လိုက်တဲ့အခါကျတော့ဝိဇ္ဇာနဲ့တဏှာပြန်ပြီးဒါတွေကမျိုးစိတ်ကြပြီးဗာရင်များပေါက်မှာပါလိမ့်ခန္ဓာငါးပါးဒုက္ခသစ္စာတရားပဲပေါက်သွားလာတယ်ဆိုတော့မသေးကြဘူးလားဩော်ဒါလူမိုက်လမ်းရိပ်မိကြဗရိလမ်းကြမှာဒိုင်းဒကာရမတွေလူမိုက်လမ်းတယ်ဆိုတာဒီဝိညာဉ်သင်္ခါရကြောင့်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါက်ပွားလာပါတယ်။ရှင်းကြ။ခန္ဓာ၅ပါးနဲ့သိချာရှိဒုက္ခသစ္စာသူထဲမှာဇာတိကရောမစားဘူးလား။ဇာတိပိဒုက္ခသစ္စာသူထဲရှိတယ်။သရဝိဒုက္ခသစ္စာရော။ဇာတိပိဒုက္ခသစ္စာရော။အနာရယ်ပြည့်စုံရှိတယ်။မရဏပိဒုက္ခသစ္စာရော။ဩဝိညာဉ်သင်္ခါရကြောင့်သစ္စာဒုက္ခသစ္စာခန္ဓာဝင်ကြီးပေါက်လာတယ်ဥက္ကမောင်ရ။ဒီကရဘင်းကြီးကလူ့ဘက်မှာတော့ဗာရင်များသိလာပြန်ပါလိမ့်ဗျာဝိဇ္ဇာနဲ့တဏှာသိပြီးမြေပေါ်ကြပြန်နေကြပြန်တော့ဗာပင်နေများပေါ့ဦးမယ်ထင်ကြပါလိမ့်မယ်ခန္ဓာငါးပါးဒုက္ခသစ္စာတရားပဲပြန်ပေါ်ပွားဦးမယ်ဆိုလို့ရှိရင်ဖြင့်ဒီကရမရဒီဘဝဒီသာသမီကျွန်ခံဟိုဘဝကြတော့ဒီဘဝဒီလိန်ကျွန်ခံဟိုဘဝကြတော့ဒီကရမရဒီဘဝဒီကံမကြီးကျွန်ခံနော်ခင်ဗျားတို့ကကျွန်စားကြည့်ခဲနေတယ်ဆိုရင်လည်းလွယ်ပါဘူး။ဒါကြောင့်ဥပ္ပနာပင်နဲ့ပဲဒကာဓမ္မတွေချိန်ကုန်တော်ရင်ရောဥပ္ပနာပင်နဲ့ချိန်ကုန်ဆိုတော့ဒီကံလာကြီးဟာဒုက္ခလမ်းကိုမှတပါတခြားလမ်းကွက်ကိုမတွေ့တော့ပါလား။ပေါ်ကြလား။ဒါရင်ဒါဖြင့်လူလိမ္မာနဲ့လူမိုက်ပါအထူးတုံဆိုတော့ဥက္ကမောင်ဒီကြည့်ပါတဲ့။အဝိဇ္ဇာတဏှာမလာပဲနဲ့မက္ကတေဟုဟုတ်ဝိဇ္ဇာနဲ့အာလောဘလာတယ်ကျင့်ပါလူမိုက်တုံးကတော့ဒီနေရာပါတယ်ဗျာလူလိမ္မာကြတော့ဝိဇ္ဇာနဲ့အာလောဘလာတယ်ဆိုတော့မသိကြဘူးလားဩသူကြတယ်ဒီကျက်ဒီဘက်မှာခန္ဓာပင်ပေါက်ဆက်ရှိသေးတယ်ဘာလဲကမောလေးကျောင်းတပေါက်ဖြစ်เสียတော့သိကြကြဩဒါဖြင့်တို့ဒီကားလို့ရှိရင်လူလိမ္မာဖြစ်ခြင်းလို့ရှိရင်ဒီခန္ဓာကြီးကဝိဇ္ဇာနဲ့အာလောဘဒီပြီးမှသာလင်လူရခင်ပြီးတော့မယ်ဆိုတာပေါ်ကြပါလားဘာသီးသီးရမလဲအဲမက္ကင်သီးသီးမှကိစ္စပြီးတော့မယ်ဟုတ်ပါဘူးရှင်းကြပါလားဒကာဓမ္မတို့ဘာသီးသီးမှကိစ္စပြီးကြမယ်ဒါဖြင့်ဒီအချိန်မှဒီဆရာသမားတွေနဲ့ဒီသာသနာကျုံတုံးကိုဒီပြောလေးပြောရင်းတာနော်နောက်ကြတော့ကိုညာနဲ့လည်းပေါ်မှာမဟုတ်ဘူးပြောပြမဲ့ပါရမကြီးကလည်းကြွတော့မယ်ဆိုတော့လည်းသိမွေးကြတော့ပါဘူးပါရမကကြမ်းနေပြန်တယ်ကိုကအသေးစောလို့ကြွေးရပါတယ်ရှိပါသေးတယ်မရှိဘူးလားအဲ့ဒါကြောင့်ခွန်ကြီးတို့ဒကာဓမ္မတွေယခုချိန်ဒီအစာလည်းကြည်ကျက်တုံးအရွယ်လေးကလည်းရှိကြတော့အောက်ဟုတ်လည်းမဆောင်ပါနဲ့အသေးလည်းမဆောင်ပါနဲ့ဝိဇ္ဇာသီးသိအောင်လုပ်ပါတိုက်တော့မင်းနော်ဝိဇ္ဇာသီးသိအောင်မလုပ်တယ်မူလားဒါရင်ဒါပြန်လွတ်ကြပါလေဒကာတော်မလည်းဒီခန္ဓာကြီးမှာသတိပ္ပံ၄ပါးနဲ့ခေါ်လိုက်တော့သတိပ္ပံခန္ဓာ၅ပါးနဲ့သတိပ္ပံနဲ့ခေါ်လိုက်တော့၄ပါးပဲရှိပါတော့တယ်ယုံနာခေါ်လိုက်တော့၂ပါးပဲရှိပါတော့တယ်သေသေးချာချာယုံနာကိုပဲတခါအနိစ္စနဲ့ခေါ်လိုက်တဲ့အခါကျတော့ပြင်တစ်ခုလာရှိပါတော့အနိစ္စနဲ့ခေါ်လိုက်တော့ဖြစ်ပြတစ်ခုပဲရှိတော့ဒါပြန်ဒီတစ်လုံးပဲရှိရမှာပေါ့ဘာရှိကြဖြစ်ပြတစ်လုံးပဲရှိဝေဒနာရှုဆိုရတဲ့ဖြစ်ပြန်စိတ်ရှုဆိုတော့ဖြစ်ပြန်ဒါပဲနေကုန်းထုတ်လိုက်တော့ဒကာဓမ္မတို့ဒီတလုံးတည်းများတော့ခင်ဗျားတို့ကဝင်လေးစရာများရှိသေးလားရှိပါဘူးအဲဒီကလည်းချုံပြီးပေးစရာမရှိတော့ဘူးဒါမှမရှိလို့ရှင်အဲ့နေဦးရှိတော့ဝေဒနာပဲတည်းပဲဆောင်မရှိတော့
ကဲဒါပြန်ဒကာတော်မရေဒီလိုဦးကြီးလုပ်ကြတယ်နော်။ကဲဒါပြန်ဥက္ကမကြီးမနေ့ကဝေဒနာမှာသစ္စာညာနာပြောခဲ့ရတယ်ကိစ္စညာမပြောခဲ့ရဘူးနော်။မနေ့ကဝေဒနာပင်ညာပြောခဲ့ကိစ္စညာမပြောခဲ့ရဘူး။ကဲဒကာတော်မတို့ရှင်းပြဝေဒနာရှိတာဌာနာလေးသူသိဉာဏ်ရှိရဲ့ဌာနာလေးတစ်ခေါက်တော့ပြောကြအောင်နော်။မျက်လုံးနဲ့မြင်တာပါဝေဒနာလေး นารายณ์จ้าดาเลยกูด้วยนกองเนี่ยนันดามูราเลยกูด้วยเอ้พระยาบอมมาซ่าดาตอกดาเลยกูด้วยเอ้อโกไรงโกไรงดาอุปกะเวนาเลยอ่ะดีตุเนียนเนี่ยตุดีเลยกูโกสรุปว่าดาโกไรงโกไรงอุปกะเวนาอีตินแจ้งสรุปว่าไม่ตินแจ้งสรุปว่าดีเนียมุดีเนียเตยดาตินแจ้งสรุปว่าบาเล ဒီနေရာမွေးဒီနေရာတွေကသင်္ချိုင်းလို့ခေါ်ရတယ်နော်။ဒါပြင်ဥပ္ပကဝေဒနာလေးနေရာတော့သိသွားပြီတဲ့။ကိုယ်ပေါ်ကြလာတာတခါကြေခံထားတဲ့အခါဒုက္ခဝေဒနာပေါ်။ဒီလိုလုံးတော့သူပေါ်ကြတဲ့နေရာပေါ်။အဲ့ဒါဒုက္ခဝေဒနာကြီးသင်္ချိုင်းကဥပ္ပကဝေဒနာပါလေ။ဘုလုံးဆိုကြပါဘူး။သူပေါ်ကြတဲ့နေရာပေါ်လိမ့်မယ်နော်။ဒုက္ခဝေဒနာဝေဒနာပေါ်ပါလေ။ဘယ်ပေါ်ကြတဲ့နေရာပေါ်ဒီ
ဒီမှာလည်းသူအနိစ္စရှိတဲ့နေရာကိုအနိစ္စညာနဲ့တက်မိမှာအနိစ္စမြင်တယ်ဆိုတာလည်းဒကာရမရတကူလုံးမှတ်ပါအဲ့ဒါဒုက္ခဝေဒနာကြီးမွေးရတာနာသေရတာနာဆိုတာပဲပြီလားသုခဝေဒနာကြီးမွေးရတာနာသေရတာနာကိုဘုဘောပေါ့ဗျာရေးမိကြဘူးဒါတွေကိုကိုမြတ်ရှိတယ်ဥဇာယင်းတို့ဒါသူနေရာနဲ့သူသိမှသာတယ်လေသင်္ချိုင်းအတုပါရှုမှန်တယ်လို့ပေါ့ဗျာအတုပါရှိရအောင်ညာလက်မှာအတုပါရှုဖြစ်တယ်လို့ပေါ့
mì đâu mà bố. Nói ra chị đây nè, nhà lẽ đâu mà đeo đi chị em mì ra bà. Ê ra chồng này, thì à thà nà nì ra nì à lì gù lè, chị ưu dạy chị em lên bì bió nì dì rè, xù ra lè ưu kè mà ông mà biến nè mà yà lì mè. Mà đi mù lạ. Kể rè rè mà rè bù, nà nì à nà lè gò lì. Tu kà rà vù yên nà chăng rà vù yên nà rè gù lù mà bò nà. Tu kà vù yên nà bò yên nà. Ê bò yà vù chứ tu kà lè yà lì mè. Kể cả tòa lê bà hùng nè, bò mù lạ tà vù yên nà chứ rò, vùn tà rè chứ lạ kè nhà rù vùn nè gà tà. Ê hà yà vù chú bò mà vùn tà rè chứ lì bò rò, ô bò mù lạ tà rì à. Vùn tà rà rì à rè, vùn nè mà phía bì, vùn nè mà phía bù vè lù, nè yà lù mà thà lù sùn. Chú bò mù lạ tà phía lì gà chú rà, vò mì chì vù lạ. Ê bò mù lạ tà vù yên nà gà lè, dù rù vè rì gà rù, vùn nè mà phía bì rò. Vùn nè mà phía, dù rù phía bì chú mè chà rè chú, vùn nè nhàng gà. Xin nhờ. Thế cả vô nè mà lê ưu gà vô nà phô ra lê xì tì rê rê. Thế cả rô mà lê á lông lê đi kà mát gà thà rè khà rì gòm bà vô lê. Kà mát gà thà rè khà chà rì chân kà nà lê mì phà vô rưu tê vian nè. Ô kà mì kà phà vô mà tè nè mù kà xì mà lô khà yung vè. Vô rưu xì mà mò bò vè nè đi kà mì xì. Phà nè lô xì nè mì อุเบกขาเสกเลยลูกเตเรชาจะปัจจัยมาเนาะกามตกาท่านไหนเนี่ยวนเนี่ยมาพอได้เสกเลยอ่ะบาบาเลยอุเบกขาเวรณารูปมาแล้ววนเนี่ยดาเพียงต้อมนาตาก่อนบ่อูล่ะต้อมนาตาอุเบกขาเอ๊ะดาเพียงต้อมนาตาบ่อย่างวนเนี่ยมาชูอ่ะเลยต้อมนาตาบ่อย่างเอ๊ะอุเบกขาบ่อย่างวนเนี่ยมาได้ชูอ่ะมาคนน่ะเลี้ยงเนี่ยมาอ๋อเอ้ปู่อย่างเลี้ยงมาบ่อย่าง ဥက္ကမရေဒုက္ခဒုက္ခကြတော့ဝေလိုက်ကြမယ်အဲပြီးကြတော့ဩဝေဒနာပေါ်ရာဌာနသိပြီလို့ဆိုတော့မှဝေနာချုံလိုက်တဲ့အခါကျတော့ဝေဒနာဒီပေါ်ရာဌာနကပြရတယ်ချုံပြီးတဲ့အခါကျတော့ဓမ္မကလည်းဟောရပါကြလို့ဆိုတော့သောမနာကလည်းဒုက္ခပေါင်းတယ်အဲဒုက္ခဝေဒနာသောမနာကလည်းဒုက္ခပေါင်းလိုက်ခဲ့ကျဒုက္ခဝေဒနာဥပ္ပခါရိထပေါင်းလိုက်တော့ဝေနာသုံးမျိုးပဲရှိပါ เสี่ยงเวรณาเวรณาရှိပါအဲဘောရဌာနခန္ဓာတွေပြောလိုက်တော့ခုနကဘုန်းကြီးပြောရတဲ့နားလည်ထားရတော့ချုံလိုက်တဲ့အခါကျเวรณาเวรณาရှိဒုက္ခเวรณาဒုက္ခเวรณาဥပ္ပခเวรณาเวรณาမျိုးပါခန္ဓာကိုယ်ထဲမှာဒါဖြင့်ဒီเวรณาသုံးမျိုးတစ်ခုကိုမြဲရှိဥက္ကမရေတစ်ခုကိုတော့ဖြင့်တစ်ခုကိုရှိရမယ်ဆိုတော့ဘယ်အချိန်လဲညို့တို့တို့เวรณาခင်းကြတယ်ခင်းပါ
Vaisin khanna kula nyo dhudu vena kenya vayala. Oh, dhavin dhikara mahali. Andere kenlu vaisin jaya lalu meyem venu vyajan. Andere makyama. Vurnari ne. Dhikara mahali varina nijaya. Vurnari ne nijaya lupo. Dhikara mahali kusuna jivala diyana ra. Nai rumala vishibhi vaitha varo. Vurnatara ne kuniyali somniya. Diniyali pyamniya. Legalin jinjin mani nene hu piao leya, di piao leya. Hu te le sua chung leya, di te le sua kwa leya. Mala hu. Hari gara mari, jinjin ni zamba, bao se lu do umbiyo, huir na jua lu piya. Dulu so java. Dhaare, ruma jinjin mani nene, jimmi java. Bao se lu do umbiyo, huir na leya mu piya. Shin java, bao se java. เออแล้วก็มาเนี่ยยัดตองนี่คักๆๆๆเนี่ยจุตุตัวอันตรายกินไม่กินหรอกนี่ล่ะพี่อ่ะนะไม่กินหรอกนี่ล่ะมูล่ะไอ้เป้ดุกข์เวทนาย่อมนี่ล่ะเนี่ยยัดตองคักอ่ะจุตุดีโลนี่ไหนน่ะต่อดิฮะดีโลมันนี่ไหนลูกคักนี่ล่ะดิเว้นน่ะขึ้นนี่ล่ะเย็นไม่จักล่ะดีหน้าเนี่ยเวโหน่ะคักได้บางน้อยจุโหน่ะขนาดตัวแล้วแม้ลูกก็จำมาบาดเลยเพชรจำมาอ่ะมนุษย์ดึกอะไรมาพูดดีก็จะน่ะเวรน่ะบ่เนี่ย ยังไงซะเนี่ยนะเวรน่ะพอแท้บ่าวมันจะกว่าจะจำมาบาดเลยแต่มันก็ได้ละนี่สิบ่จำมาละมันจำมาละเปียวๆมันจำมาละสระเสียจักล่ะแต่จะดีอะไรเนี่ยไปโดนจะจะขอพี่กาบินี่ต้องจำซาลังกุญแจเอามาดีฉิ่งลงตัวไปเถอะนี่ก็ไม่จำเลยนะเนาะนี่ก็ไม่เจอเลยพอเวรน่ะยอมอย่างตุ๊ดิมันดีเว้ยนี่ก็ดามาก็ไม่ได้ละ ตบอดจักล่ะก้องอยู่จ้ะล่ะไม่ก้องอยู่จ้ะมะก้องบ่ซานาบ่ล่ะซานาโหกูอ่ะแหละอลุจีตะคู่เว้ยแต่ก้องลงซานไหนจ้ะไม่มีนิสัยจำมาเนี่ยโดนล้อก็ฉ่อเลยพี่ตะเก้ก็แค่แต่ละกระมาเสียมล่ะเออดิเนี่ยไม่รู้ยังไงกินโหรู้เองอ่ะเสื้อกูบีลาแกจ้ะอ่ะหอกแหละตะชู่เปียมากูจ้ะมั้ยเนาะตะชู่เปียมากูอ่ะมาทําไมก็ไม่ได้รู้ ยืนอยู่ล่ะจะจะแล้วกูไปลาแกอ่ะกูก็ไม่กูไปแล้วกูก็เอ้อล่ะจังเวทนามาเวทนามากินมุสิโซดาธรรมะนี่ตีจ๋าล่ะเอ้อไอ้เวทนานี่เนี่ยธรรมะนี่อ่ะไผ่ไม่แลมาเวทนาโซดาคุยติวะติเวทนาหลุ่มัดตาตบอดจ้ะมันนั่นน่ะล่ะกูจะมาคุยอ๋อนี่ อ๋อวินัยอ๋อเอริจามาจุ่มแล้วเวรณายอมเลยโอเคจ้ะบ่าวมีจ้ะบ่าวมันสรุปอ๋อแต่ก็แค่ปฏิเสธผู้ปัตตนาชื่อโลยะแล้วเวรณาล่ะอนาเวสังอนาด้วยล่ะอนาเวสังโลอนาด้วยล่ะแต่ก็ธรรมะนี่โลยังไม่รู้เนาะเออญาณน่ะชื่อมาเวรณาก็ชาเย็นสาแรกเนี่ยมาโดมนะล่ะเวรณาบ่วินัยก็ฮ่าล่ะพี่สมมุติเสร็จแล้วมันน่ะเพล่ะตะบังงานมันจะไหนดิเสร็จแล้วลูกก็ ခန္ဓာနေနေဆိုဘယ်လိုများဖြစ်လာကြလဲအဲ့ဒါဘာလို့วะဒေါနာတော်ဝေနာဟိုတခါမြန်မာဖြစ်တယ်ရှိရမယ်ဒီဝေနာမရှိလိုက်လို့ရှင်ဒေါနာတော်ဝေနာမရှိလိုက်လို့ရှင်သောကကျုပ်တော်မစားရကျုပ်ကလေနာရတယ်လာပြီးသောကကမလာဘူးလားသောကလာပြီးဆိုတော့သဘောကျလားကျုပ်ပြန်ငုံမြန်းငုံကျင်တယ်ဆိုမြေဒုက္ခဒုက္ခလာပြီးမလာဘူးလားလာလားဩသောကပရိဒေဝါ กูก็เลยไล่ขึ้นในตะโบนี้มาลาล่ะทีนี้ดูเพียงแค่อาเยเสร็จแล้วดอมนาตาอ๋อดาเยกะระมะโดดุขะโทกะปริเทวะดุขะโทมนาตาอุปายาตะเสร็จแล้วนี่มาลาล่ะเออดุขะเวนน่ะผิดเป็ดไม่ชื่อหรอกเค้าเนี่ยรู้อเปยตั้วออกมาแล้วตั้งเลยทําไมมาจ่ายอ่ะแต่ทําไมมาจ่ายอ่ะอเปยตั้วออกมาดีนี่มันไม่เอาอยู่แล้วดิเตียนเนี่ยมันไม่ติดหรอกผิดแต่เวชาก็ปาพี่ได้มั้ยดาเนี่ยเวชาผิดเสีย เอ็งก็ได้เสียไปเลยว่ะเราไม่คิดจะดื้อกันไปชื่อเด้อดังนั้นเนี่ยก็ทําไม่ได้อ่ะดิทุกข์เพียงสิ่งเนี้ยผิดไปพอแล้วเปียมันเนี่ยไปตัวละยิ้มไม่มะล่ะดังนั้นสาลังน่ะแหละโดมนัสก็ผิดเลยบ่รู้จักวันไหนชุบเนาะเมลุงก็สาราหมอกูครับวันไหนก็สาราวันไหนก็โดมนัสก็ผิดดําบ่ไปชุบอ่ะไม่ชุบเลยရှင်เพียง ตอกกะปริเทวะทุกข์โทมนัสก็อุปายาตะอวิชชาติงขาระล่ะมะล่ะตันเตยดอกจอกไม่ทราบได้หูล่ะเออจะตุฉ
Nên xa là chú kinh xí miếng chết bà vô. Tại chú không chết dạo. Chú mà không nên là cái này là bây giờ là cái này bà nê rô là mà chết dạo. Thế xí thêm vấn đề chết. Đông là làm chú vấn đề. Chết bè vô là. Chết đề khai cho là cô có đông là làm chết dạo. Cô đông là làm chú mì chú mì lại đề khai cho là chết. Chứ chú chú bà mà là khả năng cô gì à. Yêu kể cũng biết bị yêu sâu vô là. Đi xí thì khai là bè mà vô là. Đã vui là nà mà này nè tuệ. Chính nhờ, làm gì? Sao lòng này, sao lòng này, bà lưu ạ? Có bó chạy gì nào? Sao lòng này, chế biệt chú bà lưu mẹ, sửa bó lại chạy. Sao lòng đó, dỗ nó là quý nạ bó. Có bó chạy? Sao lòng đó, mà chết khiến bà chết chạy. Thế các bạn, sao lòng đi thì cả là đàn đẹp cả chạy rồi chìm. Chứ nhờ, thầm mê lấy sao lạ rồi chú, sao lấy sẽ kì lấy chì lạ rồi. Ý nhờ, thầm mê sao chân lấy sẽ bị chì vụ. Gue lo ven sao chân lấy sẽ kì lấy chì rồi, vốn bà ra rơi rơi rồi, mà lạ vụ lạ. Nó chứ ai bà gọi chạy, gom nó ra lạ chân. Gom nó ra vốn em lạ vụ lạ, ế là bà lưu ạ. Ê kê hì, gom nó ra mà chung mì lùi chì mì xa lù, tà bó chạy rơi rơi, tà nà. Cú bà ra. Ê, kà lê kà mù chì kà nè, thầm mê lục chì chì lùi ra rì. Mà lạ vụ lạ. Lạ rò, kà mò bò bìa chà. Bò bà bì bò bìa. Thầm mê xài đà bè yọc yọc. Yêu mì bì lạ. Thầm mê xài đà bè yọc quá. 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 Ồ, cái này thì thầm mê xài đà. Thầm mê xài đà bè yọc quá. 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 Thầm mê xài ဒါကသဘောပါတယ်တရားဆိုတော့ဥပါယိမ့်မြဲလားမှန်တယ်ဒီစိတ်စဉ်တန်းလာလောကပါမှန်ပါမလွယ်တော့ဒီတိုင်းချုပ်ပြရမှာဒါကလည်းဒီခန္ဓာဒီခန္ဓာဒီခန္ဓာပြီးဒီခန္ဓာရမှာမှန်ပါကြခန္ဓာတွေတတ်မတော်ဘူးလားဟုတ်တယ်ဟုတ်တယ်ကနာသင်္ခါရခန္ဓာဥပါဒံသင်္ခါရခန္ဓာဟောကံသင်္ခါရခန္ဓာဟောဒီခန္ဓာတွေခန္ဓာတွေတန်းတတ်မတော်ဘူးလားဟောခန္ဓာတန်းပြီးဒီခါလားသူစုတယ်ဦးနေသေးတယ်တော့ဘယ
chết ra đi rồi. Ra đến đâu phải đam đoài. Xem là, ế đó, thằng mấy giáo lục không để là bố ấy à, để cái đó thì mới xua vui là. Ô, chứ bây giờ mình nè, bây giờ bố của ông ta đã đem yêu xa, để bố của chúng ta đem yêu xa, nếu không chung quá mới chính là. Dư như là. Thì bố ông ta chạm là, ế là cái mấy giáo lục, ế gần lông bố bia, hồi là lông bố gông bố bia. Cô kìa mong. Thì lông bố bia rồi chế, nè lông bố bia, lông bố bia, lông bố bia, đâu có sống không ạ? Ê là nhắn hết mà nó. Ê là tiêu thế xa, tiêu thế này, tiêu thế xe cụ, tiêu thế cầm hắn chú là bóng về sở hồn bộ thế. Là lô bộ mà lô bình này, lô bà gì cả cho bà mà. Lô bộ bình này bệ chả. Mà lô bộ này bình này bình này mà không. Thế là bình này mà không này bệ chả là bệ chả ấy đâu. Hà bình này mà không này chạy để là bình này. Rồi cho mấy nào mà không được nhận lên em nhá, giờ biết mà chỉ đi được mấy cô gái ấy cả ngày thấy nhà nào cũng đi chơi đấy, lâu đã phải không? Mấy mấy anh em này, mấy anh em là em mà đang chơi bài đấy, ra chỗ điều thế này, điều thế xa, điều thế kia, điều thế cũ cũ sống mà là công dụng được phải không? Mà là uả gì bị bả? Cái cụ thằng mấy sao làm này này, sao được không này? Chân na, xưa là nó uả đó, cái công gì cái này, nhà nhà đi dùng đi để khai chơi đó, u cái mỏng. Cảm ơn Bùa. Sư đề mình sẽ lên đó. Bây giờ đi mà lao đi ra. Mà xô vào đi ra. Thế là vui lần này là nó có anh ra. Thế là vui lần này nó có. Tân nà sư đề ưu xa. Em nâng bây giờ vào đây bây giờ ra. Cái đó là ưu bây giờ vui lần này bỏ ra đây khá chá. Cái đó mà đi xin ra vào. Ưu bây giờ vui lần này sư đề ra. Mẹ lông mà bỏ ra. Mẹ nó mẹ ai ra vậy. Mẹ nà đây vô ưu bây giờ vui lần này ưu xếp cho mẹ chung yếu. Mà chúng mình đang khai chơi, ủa cái chuyện đó đi lại tiếp chuyện đi lại gì vậy? Mà đi đâu? Ủa cái học viên nào mà đi đâu? Ủa vì sao? Tiếp chuyện cũng mà đi lại. Ủa cái học viên nào cố khả năng mà ra vậy? Cố học viên này khả năng, ai đó đi lại gì vậy? Còn cái cố thầy cũng mà đi lại khai chơi đó, tu bà khai chơi. Vì sao biết gì à? Đang khai ra biết gì à? À, khả năng học viên chơi chơi đi chơi làm là la lại mà la lại. Ra chuyện, tiêu viên nào đông vào, thế nào đâu? A đông mà chả ra lời chuyện gì, điều gì nào đi thì khăm nhà đâu, ở bên phố đấy điều gì nào đi, đâu bao giờ, a đông chả ra cho nên lười lấy tiền cái đó mà đâu, điều nào nó cái này thì cái mấy cái người lấy tiền nhà người lấy tiền bao giờ đâu, đủ khai là để bao lâu
Chị đâu khả lạ lạ? Chị đâu khả lạ? Chị đâu khả lạ? Chị biết sao đó? Chị biết mẹ, chị biết mẹ, chị biết mẹ sao đó? Chẳng là. Mà đâm là cái. Bạn này là sắp đi à? Ê, bà chào. Thì gà ra mà rồi. Tâm mà nàng phố đâm mà rồi, nó. Đấy, vừa nàng nó bắt nà. Thì hát kinh của mẹ chị kia là. Sa sẽ cả tổ đồ chả rạc cả. Tụ khảo vì nàng nó cả. Tâm nàng mà đi về nè. Nếu bà nhau kia lùng. Ngà đi ông mà khó vụ vụ. Đúng khảo vì nàng nó cả. Thó ra. Sĩ đẹp bốc của hà. Về lúc mà nếu bà mẹ phú quả. Nếu bà nhau lùng mẹ lùng. Ngà đi khảo mà khó vụ vụ. อุปกาเวนานกะแกงมาดูอวิชชาไล่แต่ปกโกหาเวรมะนิพพานยောက်เลยมาหนองหอบปีจาจะเอมนามะสู้ออกจ้ะครับพี่ดีนอกกะทุกขเวนานกะเนี่ยตนามะไล่หอบเลยทุกขนอกกะโทสะมะไล่หอบอุปกานอกกะอวิชชาโมหะมะไล่หอบเลยครับพี่ดีนอกกะโลภะโทสะโมหะมะไล่หอบเลยครับแต่เมื่อไล่หอบลงป่ะ ไม่กินหน้าไปแล้วลุกจักบ่ရှင်းจักบ่ล่ะกายดาเพียงเค้าเนี่ยรู้อยู่เวรณามีเหมี่ยวเราซูได้สรุปว่าเค้าเนี่ยรู้ရှင်းมาเลยตะกะละมาเวรณาชุบอย่างชุบอะไรมั้ยเนาะชุบได้เนี่ยไอ้แล้วพ่อนี่เปลี่ยวไปเค้าเนี่ยรู้ไม่จักนะไม่รู้ရှင်มาดอกอึมนาซูออกไปมั้ยยีเรก็หน้าก้มบ่ไปดิ อีเรกะงากุ้งบ่ตีเรกะงายีเรตีอ่ะตอรนอบ่ยีเรมวยอ่ะตีแล้วเป็นญาติบ่เป็นโอ้โหกะมายีเรงากุ้งบ่ตีเลยสรอกเวรณาตัดกูยีเรงากุ้งบ่ตีเลยสรอกบรรดาตัดบ่ได้ไม่ยอมเห็นสิ้นซะจีดีกะงาเรกะงะเหมียวจิกินงะซาชะเนี่ยงะซาลิชะเลยสุบะเราอุ๊ยกะ ငါကုခတ်လာပြီသူမျက်လုံးလေးနဲ့မမြင်ဘူးလားမမြင်လုံးနဲ့ပါဝေဒနာပေါ်ဟောဥပ္ပကဝေဒနာပြငါသာဟုတ်ပြလားဘာလို့ပြဒီငါကုမောပေးခြင်းပြစိတ်သာချဥပ္ပကဝေဒနာတတ်တော့မလဲဘာလို့ပြနာပါလိမ့်ဥပ္ပကဝေဒနာကမြင်တော့ဥပ္ပကဝေဒနာမြင်နေနေစားကျင်တာကတရားဓမ္မတွေဘောမနတဝေဒနာတဏှာကစားကျင်မစားကျင် ສາຍເນາະດີງຽມຈິດເລີຍກໍວ່າບໍ່ມີຫມິບໍ່ລະແກ່ມີຫມິດາດີຕະນາດີຕ້ອງລະດາເວລະນາຈောင်းສາຍແກ້ງມາເບຊື່ແລ້ວຕ້ອງລະດາເວລະນາຈောင်းມີຫມິບໍ່ແດ່ມີຫມິດໍກໍຢ່າແດ່ອຸປະຄາເວລະນາແຍສາແດ່ຕ້ອງລະດາເວລະນາແດ່ດີງຽມຈິດມີຫມິດໍອາກອງໄຊໄຊແດ່ຄາຈະດັ່ງນັ້ນແກ້ກົ້ມບໍ່ສວດຈັ່ງບໍ່ຕິດເລີຍບໍ່ລະກົ້ມບໍ່ສວດຕິດແດ່ຄາຈະເລີຍຊິແຍຂັນບໍ່
တာလားနောက်ပြန်ဝေဒနာ3ပါးဒကာဓမ္မတော့လူသားယောက်ျား3ယောက်ဘယ်လိုဆိုကြမလဲသူကပြဓမ္မဥပ္ပခာဝေဒနာပြဓမ္မအဲသောမနာကဝေဒနာမြူဓမ္မဒုက္ခဝေဒနာကပတ္တမရှင်းရပါလားသဘောပါရလားဥပ္ပခာဝေဒနာကသောမနာကဝေဒနာကဒုက္ခဝေဒနာကဒါဖြင့်ဒီဝေဒနာ3ပါးသဘောဘူးနာတော်မူတတ်တဲ့အထဲမှာသူတို့ဆုံးတော့ဝိုင်းသတ်ခင်များတို့လေတဲ့ဒီဝေဒနာ3ပါးကလို့သိခဲ့ရတယ်ဘုရားကြီးမှတ်ပါတယ်သဘောကျလားရှင်းပြီနော်ကဲသမောနဲ့ဗဉ္ဇာမှာဗာပစ္စည်းတွေရှိတယ်ဆိုပြီးမျက်လုံးကမြင်ခဲ့တဲ့အခါကျလို့ရှင်ဖြင့်သမောနဲ့သွားတယ်ဆိုလိုက်ပါလို့မျက်လုံးကသွားပြတာပေါ့ကျုပ်ဒီကုံနေမြင်ခဲ့တယ်သောမနာကသွားတာသွားဝေကြီးဝေကြီးဟုတ်လားဒါကြကြတော့သင်္ဘောပြည့်ပြည့်နေပြည့်ပြည့်ဆိုတော့ဒုက္ခဝေဒနာနဲ့မသေးရဘူးလားသိရပါဘူးကဲလူတွေမှာလေကုန်းတော်နေတဲ့လူတွေရေထဲပါလို့သေးတော့ဝေဒနာကုန်းမှရောက်သေးရတဘောကြလားကုန်းတော်နေတဲ့လူတွေကောင်းငယ်မှာသေးရတာလည်းဘာကြောင့်မလဲဒါဖြင့်ကျွတ်တို့ဒီဝေဒနာကုန်းမှရှိတဲ့နေရာမှာနေဖို့မတော်ဘူးဒါနိဗ္ဗာန်မဟုတ်ဘူးအသေးလို့ဆိုတာသူမရှိတဲ့နေရာမှာရင်းမိကြဒါဖြင့်ဒကာဓမ္မတို့ဝေဒနာကုန်းအောင်ရှုရတယ်ဝေဒနာနဲ့ကြွတဲ့နဲ့ဥစ္စာကွဲအောင်လုပ်ရတယ်။အဲဒီဥစ္စာကွဲအောင်လို့ဝေဒနာကြွလို့ကံတာမရှိတော့ဘူးဆိုတဲ့တနေ့ကြတော့သူနဲ့တွဲပဲဖြစ်တဲ့နာမခန္ဓာတွေကိုရှိသေးရဲ့။ရှိပါဘူး။ယူပက္ခန္ဓာရော။ရှိပါဘူး။အဲဒီကဲတော့မရှိလို့ရှိရင်သူသားရောက်ကြတဲ့ကြွတဲ့နဲ့ဥစ္စာကွဲ။ဒ
Đang vui lắm xong lại đi mày sợ ra vào bao bao giờ. Xong lại vui à, nhí cái nếp xem mà bia. Cái xanh nhà này mà yêu bia mà yên ít rồi giá được.